တတတတတဆိုတဲ့လာမှဆိုရင်မကောင်းတာအဆင်ရှုယတနာဆိုင်ကမန်နေဂျာတယောက်ပေါ့နော်သူတို့မို့လဲရှုလုပ်မယ်အဲ့ဒါကိုငါပြီးကြည့်လိုက်သွားပြီးတော့ဒီစိတ်တတကြီးကိုရွှေတတကြီးကိုကင်ပြီးတော့ဥစ္စာ၆နေတဲ့မန်နေဂျာမတယောက်အနေနဲ့ပါဝင်ရမှာပါအဲစကားပုံစံကတော့ဒီကပညာရှင်၄ယောက်နဲ့အမော်ဒယ်လေးနဲ့နောက်တစ်ခါမင်းသားလေးနဲ့လည်းနဲ့အားသာလေးပါပဲအဲသူတို့၄ယောက်ကဟိုမကွန်းနဲ့ဆိုရင်မစိမ့်ဘူးပေါ့နော်အမိုင်းဆန်ဆိုလို့ရှိရင်လည်းအရန်ချစ်ခင်ရတဲ့ကိုတို့တွေဗီဒီယိုလောကတွေရပေါ့နော်အမိုင်းဆန်မှာနောက်တစ်ခါမတက်ဆိုလို့ရှိရင်လည်းချစ်စရာရမ်းကောင်းတယ်အခုဆိုရင်ကိုနဲ့ဆိုညီမဖြစ်သွားပြီနောက်သူဆိုတာတော့ကိုဘောစီဇကာတို့အကားပေါင်းများစွာကိုလိမ့်ချဲပေးနေတဲ့အစံကြောင်းညီမောင်ဆိုတဲ့ဘဝတွေရပေါ့နော်အခုသူဖြစ်သွားပြီဆိုတော့အဲသူကမကွန်ရဲ့မိတ်ကပ်ပညာရှင်တို့တောင်ပြောလို့ရပါတယ်မကွန်အမြဲတမ်းလိမ့်ချက်ပြီးတဲ့သူကအကယ်ဒမီဆိုလို့စပွန်ဆာပေးတယ်အဲနောက်ကလင်းလင်းဆိုတာလည်းတကယ်ကိုကိုယ့်ရဲ့ညီမတယောက်လို့ကိုချစ်ခင်ရတယ်စမ်းချောင်းမှာအတူတူနေနေကိုအဲ့လိုစော့လာကြတယ်အဲ့လိုညီမတွေလိုနေတာပေါ့နော်ဆိုတော့သူတို့လေးယောက်နဲ့တွဲဖက်ပြီးတော့ပါတာဟိုကမကွန်ကဘာဝမ်းတာလဲဆိုတော့သူတို့လေးယောက်ရဲ့တူတူကြကြပထမဆုံးရိုက်တဲ့ကားမှာကိုပါဝင်ခွင့်ရတာဟိုကပရိုဒျူဆာရောဒါရိုက်တာရောမကွန်ကျေးဇူးများတင်တယ်သူတို့ကအမှန်တမ်းပြောရင်တင်ရလောက်တဲ့အထိရှိမယ်မထင်ပါဘူး။ဘာလို့ဆိုတော့ဒါရိုက်တာတင်ပေးတဲ့အတိုင်းကိုသူတို့လုံနိုင်မယ်လို့မကွန်ထင်တယ်။ဘာလို့ဆိုတော့သူဇလန်းကိုလည်းသူတို့အာဝန်ခွင့်ရပြအောင်သူတို့ကဟိုကဟိုတခါလေကြာအကြံပေးတာတွေဒါရိုက်တာကိုအကြံပေးတာဒါလေးရတော့ပြင်ဒီလိုမျိုးကျမတို့ဟိုမိတ်ကပ်တွေကျမတို့ဒီပညာရှင်တွေကအဲ့လိုမျိုးတော့အဲ့လိုမလုပ်ဘူးနော်ဒါလေးရတော့ပြင်မားနေတယ်အဲ့လိုမျိုးတွေတောင်မှသူတို့ထောက်ပြနိုင်တဲ့အဆင့်ရှိတယ်အဲ့နောက်တစ်ခါတူဆိုရင်တော့ပြောမနေနမိုင်းစန်းကြတော့လည်းကားရိုက်လာတဲ့လူသူလင်းလင်းဆိုတာလည်းအမွေသူကတော့ဘာမှမပြောကြမှာတင်းစရာကိုမလိုဘူးကိုကတော့သူ့တို့ဒီမှာပြောပါသွားမှာအဲမကောင်ကဒီကားမှာစိန်ရွှေရနာဆိုင်ကမန်နေဂျာဆိုတော့မန်နေဂျာပုံစံလေးပေါ့ကုတ်ကလေးတွေနဲ့အဲနောက်ပိုင်းမကောင်ကဒီတက်တာကြီးပျောက်သွားချင်မကောင်ဘလို့ခောက်သွားလဲဆိုတာကြည့်လိုက်ကြပါဘိုင်မဘိုင်ကဒါဟိုလိန်သွားတယ်ပေါ့ဝဲတယောက်တော့သူကလိန်သွားတယ်ချင်မကောင်ဘလို့တွေ YouTube ငပလီမှာပြောင်းဆန်မလဲဆိုတာပေါ့နော်အဲအဲ့ဒီအရစားမကောင်ဝစ်စားဘနဲ့စုံဆိုတိုက်တောင်းမေးတယ်နောက်ကကုတ်ပုံစံလေးလေးချုပ်ထားတယ်မန်နေဂျာဆိုတော့ဟုတ်ဟုတ်ကဲ့ပါဒါဆိုရင်နောက်ထပ်အနုညံလို့ရှာမှုနေနဲ့ဘာရှိအောင်မလဲပေါ့ဟုတ်ကဲ့မကောင်အခုဟိုဟို channel 9အတွက်ကိုလေဒီကွန်ဆိုတဲ့ဆလန်စီဒီလေးပေါ့နော်အဲ့ဒါလေးရိုက်ထားပါတယ်အဲနောက်ကကိုပြင်းနဲ့ခုတွေ့မယ်မကောကတော့ဟိုမတ်လာတို့ဧပြီလတို့မှာကိုကင်လိုင်းဒါရိုက်တာလုပ်မဲ့ကားလေးတွေလည်းရှိတယ်အဲနောက်ကဟယ်လိုလေဒီဆိုတဲ့အစီအစဉ်ပရိုဂရမ်တွေလည်းရှိပါတယ်အဲမကောကတော့ဒီနေ့တည်းမှာအခု83ကမှဆိုမကောတို့တွေကအကယ်ဒမီကိုမျှဝလောက်တိတိကားမပါပါဘူးမကောတို့ဒီပုံစံအတိုင်းပဲဟာတာကားလေးတွေအဲပြုံပြူးစရာကားလေးတွေပဲမကောပါပါတယ်အဲတကယ်တော်တဲ့တတ်တဲ့လူတွေကယ်မီစင်းစင်းစီကန်းနဲ့ကိုက်နေတဲ့လူတွေရကြမှာမှာမကွန်းတော့လက်ခုပ်တီးဖို့အတွက်ပါမှာ။အော်မပြောတာပေါ့ရေကိုကိုတိုင်းကိုကဟိုအားလုံးစပုတ်ဆိုင်ရနေအပြင်မှာအလုံးရဲ့ကူညီဟိုဝိုင်းဝန်းကူညီပံ့ပိုးမှုကြောင့်အကယ်ဒမီစုတစုဆိုတာကတော့ကိုတော်တာတတ်တာထဲအားလုံးရဲ့ဒီတကားလုံးမှာရှိတဲ့လူပညာရှင်တွေအကုန်လုံးကအတတ်ပညာရှင်တွေလည်းပါတယ်ပေါ့နော်စပုတ်ဆိုင်ဆိုင်ရာတတ်ပညာရှင်တွေဇလန်းတွေဇညွန်းတွေတရိုက်တာတွေအားလုံးကောင်းလို့သာလဲဒီတစုကရတာပါ။အဲ့တော့ဘသူပဲရရမကုန်းတော့တော့တကယ်ပျော်မိပါဝါသားမှာပါ။ဟုတ်ကဲ့ပါရှင်အဲမကုန်းကိုချစ်တော်ချစ်ပိတ်တဲ့အားလုံးစိတ်ချမ်းသာကိုယ်ချမ်းသာနဲ့ပြည့်စုံပြီးတော့ဒီကားလေးကြကြကြိုက်ကြိုက်ဆိုတဲ့ကားလေးရလေတကယ်အောင်မြင်စားနဲ့ထွက်လာမှာအားပေးကြပါအောင်ရှင်ဟုတ်